Okay, TBH Labs နေကြိုဆိုပါရစေကျွန်တော်ဒီနေ့ review လုပ်ပေးမယ့်ဖုန်းက ZTE Nubia Redmagic 8 Pro ပါကြော်ညာလေးပြီးရင်စလိုက်အောင် Wow, ultra clear. Gaming phone လို့ပြောလိုက်ရင်များဆဆရွေးချယ်စရာတိတ်မရှိဘူး Gaming phone တွေတစ်ခုနဲ့တစ်ခုနဲ့ကလည်းပုံသဏ္ဍာန်အရန်กว่าတယ် Gaming phone လို့ပြောလိုက်ပြီဆိုလို့ရှိရင်လည်းပုံမှန်တခြားဖုန်းတွေနဲ့ကြည့်လိုက်ရင်အရန်กว่าကျွန်တော်ဒီနေ့ review လုပ်ပေးမယ့် ZTE Nubia Redmagic 8 Pro နာမည်တော့တော်တော်ရှိတယ် Redmagic 8 Pro လို့အတူခေါ်လို့ရတယ်အဲ့ဒီကောင်ကလည်းသူများနဲ့ပို့စုပတ်ဆက်ကိုကွာတယ်သူများတွေထက်အများကြီးပိုကောင်းတဲ့ကိစ္စတွေလည်းရှိသလိုသူများတွေထက်အများကြီးပိုဆုပ်တဲ့ကိစ္စတွေလည်းရှိတယ် Okay ဆိုတော့ပထမဦးဆုံးဒီ Redmagic 8 Pro ကဘယ်လိုဖုန်းမျိုးလဲဆိုတာကိုတစ်ချက်အရင်ပြောလိုက်အောင်ဒီကောင်ကဈေးသက်နဲ့ gaming performance ကိုလည်းလုံးဝမလျှော့ထားဘူး gaming performance တခုလည်းမဟုတ်ဘူး gaming experience တခုလုံးကိုဘာမှအယော့မခံထားတဲ့ဖုန်းတစ်လုံးဒါပေမဲ့ကျန်တဲ့နေရာတွေမှာတော့ယော့ခံထားရတယ်ပေါ့နော်ပြောရရင်ဒီဖုန်းကROG Phone 6တို့เนาะအခုအသစ်ထွက်လာမယ့် ROG 7တို့အဲ့ကောင်တွေထက်တော့ဈေးအများကြီးပိုသက်သာမယ် performance ကလည်းအဲ့ကောင်တွေထက်မတိုင်အောင်မှအဲ့ကောင်တွေကိုတော့မှီတယ် Okay ဒီဇိုင်းပိုင်းကိုစပြောအောင်ဒီဖုန်းကအရန်4000ဆန်တယ်size ကလည်းတော်တော်ကြီးတယ် 6.8 inches ရှိတယ်ဒီဘေးထောင်းတွေကသူကထောင်ဂျိုးတော်တော်ကြမ်းတန်းကိုလုပ်ပေးထားတာဒီနားမှာဆိုလဲဘာမှ curve လုပ်ထားတာမျိုးမရှိဘူးလုံးဝအုံနေရဲကြီးလိုပဲအဲ့လိုအုံနေရဲကြီးလိုဖြစ်သွားတာကောင်းလားလို့မင်းရင်ရှိုင်တော့ကောင်းတယ်ပေါ့နော်ဒီလိုလက်ထဲမှာကင်လို့သိမလားဒီနားကလာထောက်နေတာတို့ဘာတို့အဲ့လိုမျိုးကတော့နည်းနည်းလေးတော့ရှိတယ်ဒါပေမဲ့ခဏလေးနေလို့ရှိရင်တော့ဒီကိစ္စအဆင်ပြေသွားတယ် gaming phone ဖြစ်တဲ့အတွက်ဒီကောင်က thin and compact တော့လုံးဝဖြစ်ဖို့မစဉ်းစားလေနဲ့ဒီကောင်ကကြီးလဲကြီးတယ်လေးလဲလေးတယ်ထူလဲထူတယ်အဲ့လိုထူရခြင်းအကြောင်းနှစ်ချက်ရှိတယ်ပထမဆုံးတစ်ချက်ကိုပြောအောင်ပထမဆုံးတစ်ချက်ကဒီကောင်မှာ 6000 mAh battery ပါတယ်နည်းတဲ့ battery မဟုတ်ဘူးထဲမှာထည့်ထားတာဒုတိယတစ်ချက်ကဒီကောင်မှာဒီဘက်နဲ့ကိုကြည့်လိုက်ရင် air vent လေးတွေပါတယ်ဘာဖြစ်လို့အဲ့ဒီ air vent လေးလို့ထားလဲဆိုတော့ဒီကောင်မှာ cooling fan ပါတယ် cooling fan ကိုဒီလို built-in ပါတာပေါ့နော်အတန်းတော့မဆိုးအရန်ကြီးတော့မကြည့်ဘူး game ဆော့နေတဲ့အချိန်မှာလည်းကျွန်တော်စမ်းကြည့်သလောက်မှာတော်တော်လေးအလုပ်ဖြစ်တယ်ဟုတ်ပြောနေနေနည်းနည်းလမ်းချော်ပါပြီပေါ့နော် physical appearance နဲ့သူ့ရဲ့ body နဲ့ဘက်ကိုဆက်သွားမယ်ဒီကောင်ရဲ့ဘယ်ဘက်ကိုကြည့်လိုက်ရင်ဒီကောင်က volume rocker လေးတွေ့ရမယ်ပြီးတော့ဒီ air vent ရှိမယ်ညာဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် power button ရယ်ပြီးတော့ဒီဘက်မှာ air tray ကနှစ်ခုပေါ့နော်ဒီဘက်မှာတစ်ခုဒီဘက်မှာတစ်ခုဒီကောင် capacitive touch အနေနဲ့ပဲသွားထားတာblack shock တို့ဘာလို့လိုမျိုး physical button တွေတော့မဟုတ်ဘူးဒါပေမဲ့အလုပ်ဖြစ်တယ်ပြီးတော့ဒီမှာ switch လေးတစ်ခုပါတယ်ဒီကောင် silent switch တော့မဟုတ်ဘူး gaming mode ကိုဖွင့်တဲ့ switch okay ဆိုတော့ကြည့်အောင်ဒီကောင်ကိုဖွင့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီ Redmagic ရဲ့ game space ထဲရောက်သွားမယ်ပေါ့နော်အဲ့ဒီ game space ထဲမှာကိုယ့်ရဲ့ game တွေကိုတခါတည်းတန်းပြီးတော့ launch လုပ်လို့ရတယ် setting တွေ click လို့ရတယ်ထွက်မယ်ဆိုလို့ရှိရင်ဒီလိုထွက်လို့မရဘူးဒါကိုပြန်ပိတ်လိုက်တော့မှဒီလိုပြန်ထွက်သွားမယ်ကျွန်တော်မကြိုက်တဲ့တစ်ချက်တစ်ခုရှိတယ်အဲ့ဒီကောင်ကဒီ game space ထဲကို game တွေက auto မဝင်သွားဘူးသူ auto scan လုပ်တဲ့ဟာကလည်းတချို့ game တွေဆိုရင်ဒီတက်မဖြစ်ဘူးဒါပေမဲ့ဒီတက်မဖြစ်လေတော့တိတ်တော့ကိစ္စမရှိဘူးကိုယ့်ဘာသာကို manual တွားထည့်လိုက်လို့ရတယ်အဲ့ဒီ game space ထဲကိုရောက်မနေတဲ့ game တွေဆိုလို့ရှိရင်အဲ့ဒီ game တွေကို run လိုက်တဲ့အခါမှာ Redmagic ကနေပေးထားတဲ့ feature အစုံတွေကိုရမှာမဟုတ်ဘူးဆိုတော့ game space ထဲကို game တစ်ခုထည့်မယ်ဆိုလို့ရှိရင်ဒီမှာ plus လေးနှိပ်လိုက်အဲ့ဒီမှာမှဘယ် game တွေကိုထည့်မလဲဘယ်ဟာတွေမထည့်ဘူးလဲပေါ့နော်။ तू က game မဟုတ်ဘူးလို့ယူဆတဲ့ဟာတွေဆိုရင် तू ကထည့်ထားတာမဟုတ်ဘူး။ Okay သူ့ရဲ့ gaming feature လေးတစ်ချက်ဆက်ပြောမယ်။ Okay ကျွန်တော်တို့ game space ထဲကိုဝင်လိုက်ပြီဆိုပါတော့ game space ထဲကနေမှ game တစ်ခုကိုဖွင့်လိုက်မယ်ဆိုလို့ရှိရင်အဲဒီမှာ energy cube ဘာညာဟိုကပိတ်ဒီဟာပိတ် background service တွေပိတ်ဘာညာလုပ်ပေးတယ်။ဖုန်းဝင်လာလို့ရှိရင်မကင်အောင်လို့တခါလေးလုပ်ပေးလို့ရတာမျိုးရှိတယ်။ဒီနှစ်ဖက် swipe လိုက်မယ်ဆိုလို့ရှိရင်CPU ကို overclock လုပ်လို့ရတယ်။ CPU ကိုဒီမှာ rise လုပ်လိုက်ရင် overclock ဖြစ်သွားပြီ။အဲ့ဒီမှာမှဒီမှာ RGB setting ချိန်တာတွေ RGB ကနောက်မှာရှိတယ်။ Wow ဒီဘက်ကိုနှိပ်ရင်ဒီဘက် clock မီလင်းတယ်ဒီဘက်ကိုနှိပ်ရင်ဒီဘက် clock မီလင်းတယ် Wow
အဲ့လို RGB setting တွေလည်းချိန်လို့ရတယ်လို့ဒီမှာ macro တွေထားလို့ရတယ်နော် crosshair တွေထားလို့ရတယ်ဒီမှာ air trigger ကိုဘယ်ဘက်ကိုနှိပ်မယ်ဆိုရင်ဒီဘက်ညာဘက်ကိုနှိပ်မယ်ဆိုရင်ဒီဘက်အဲ့လိုထားလို့ရတယ်ထုံးစံအတိုင်းဒီ gaming ဖုန်းတွေမှာပါလိရှိတဲ့ဟာပေါ့နော်ပြီးတော့ကိုယ့်ရဲ့ဒီမှာ FPS ကဘယ်လောက်ရှိနေတယ်bandwidth ကဘယ်လောက်စားနေတယ်ဆော့တာဘယ်လောက်ကြာနေပြီဘာညာအဲ့ဒါတွေကိုလည်းကိုယ့်ဘက်ကဖြစ်လို့ရတယ်ချိန်ညှိလို့ရတယ်ပေါ့နော်အခုထားပါတော့ကျွန်တော် clock ကိုနေရာပြောင်းမယ်နော် left ကိုဒီဟာထား right ကိုဒီဟာထား okay အဲ့ဒါဆိုလို့ရှိရင်ရွှေအဲ့ညာလောကကန်ရတာပိုမြန်တယ်ပေါ့ဗျာနော် PUBG တို့ဘာလို့မှဆိုလို့ရှိရင်ဒီဘက်နဲ့ချိန်မယ်ဒါနဲ့ပြစ်မယ်နေအဲ့မျိုးသွားလို့ရတယ် fan ကိုဒီလိုသွားပိတ်လိုက်လို့ရတယ် okay ဒီကောင် fan အကြောင်းတစ်ချက်ဆက်ပြောအောင်ဒီကောင် fan ကပုံမှန်အပြင်ကနေတက်တဲ့ fan တွေနဲ့ဘာကွာလဲပို့ပြီးတော့ထူးခြားလားဆိုလို့ရှိရင်ကျွန်တော်အနေနဲ့ကတော့ထူးခြားတယ်လို့ပြောရမယ်အပြင်မှာတက်တဲ့ fan တွေကသူက surface temperature ကိုပဲလျှော့ပေးတာဖုန်းကိုလက်ထဲမှာကန်ရတာတိတ်ပူမနေအောင်ပဲလျှော့ပေးတာအထက်က chip ကိုသူကအရင်အကျိုးသက်ရောက်မှုမရှိဘူးဒီကောင်ကကျတော့အထက်က chip နဲ့ဓာတ်ရိုက် connect လုပ်ထားတာဖြစ်တဲ့အတွက်သူက prolonged performance ပေါ့နော် game တွေအကြာကြီးဆော့မယ်ဆိုလို့ရှိရင်ပူလာပြီးတော့ performance နှေးသွားတာမျိုးကိုမဖြစ်အောင်လို့သူကအကောင်းဆုံးကာကွယ်ပေးနိုင်တယ်အဲ့ဒါကိုဘာမှသွားတိတာလဲဆိုတော့ဒီ 3D mark မှာသွားတိတာတယ် 3D mark ဆိုတာကသူကgaming performance ကို benchmark လုပ်တဲ့နေရာပေါ့နော်အဲ့ဒီမှာမှသူအမျိုးမျိုးရှိတယ်ဗျာ 3D mark wildlife extreme stress test ဆိုတာရှိတယ်အဲ့ဒီကောင်ကဒီကောင်ရဲ့ performance ကိုအချိန်ကြာလာတဲ့အချိန်မှာဘယ်လောက်ထိလျော့သွားလဲဆိုပြီးတော့တိုင်းတာတဲ့ဟာအဲ့မှာဒီကောင်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် best loop score က3681 lowest loop score ဒီ3656ဘယ်လောက်မှမကွာဘူးဒါမိနစ်30လောက်ကြာတယ်ဒီကောင် loop လုပ်နေတာ CPU ရော GPU ရောနှစ်ခုစလုံးကိုတောက်လျှောက် run ထားပြီးတော့မိနစ်30လောက်နေတဲ့အချိန်မှာအကောင်းဆုံး score နဲ့အနှိမ်ဆုံး score နဲ့ကိုရှင်ကြည့်လိုက်ရင်တော့ဒီလောက်ပဲကွာတယ်ဆိုလိုချင်တာကနှစ်ချက်ကြောင့်ပေါ့နော်အဲ့ဒါ Snapdragon 8 Gen 2ရဲ့efficiency ပိုကောင်းလာတာကြောင့်ရင်ဒီကောက်မှာပါတဲ့ fan ကြောင့်ရင်ဆိုတော့လောလောဆယ်မှာ wildlife မှာဒီကျွန်တော်စမ်းမှုသမျှတွေမှာရောကဘာပေါ်မှာရောဒီကောင် performance ကအကောင်းဆုံးပဲအဲ့ဒီ gaming performance ကိုပို့ပြီးတော့ကောင်းသွားစေတဲ့အချက်နောက်ထပ်နှစ်ချက်မဟုတ်3ချက်ရှိသေးတယ်ပထမဆုံးတစ်ချက် display ကနေစမယ်သူရဲ့ display က 6.8 inches ရှိတယ် 1080p plus 120Hz OLED ဆိုတော့ Underdisplay fingerprint ဘာညာပါမယ် Underdisplay fingerprint ကလည်းအလုပ်ဖြစ်တယ်မြန်တယ်ပြီးတော့ခင်ဗျားတို့သတိထားမိလားဒီကောင်မှာ selfie camera မပါဘူးမပါတာတော့မဟုတ်ဘူးပါတယ် Underdisplay ဖြစ်နေတာ Underdisplay fingerprint လည်းပါသလို Underdisplay camera လည်းပါတယ်အဲ့ဒီ Underdisplay camera ကဘလို့ကြည့်ကိုမမြင်ရတာအခုမဲနေတယ်ပေါ့နော်မဲနေတဲ့အချိန်မှာမှုလို့ထားပါတော့လင်းသွားပြီအဲ့ဒီလင်းသွားတဲ့အချိန်မှာလည်းဘလို့မှမြင်ရမှာမဟုတ်တော်ယုံပြူးကြည့်ပြဲကြည့်လည်းမမြင်ရတဲ့လောက်ပဲဗျာဒီလိုမျိုးလေးကြည့်လိုက်လို့ရှိရင်တော့တေးသေးလေးအရာလေးပေါ်နေတယ်တေးလေးပဲရုပ်ရှင်တွေကြည့်တဲ့အချိန်မျိုးမှာဖြစ်ဖြစ် game တွေဆော့တဲ့အချိန်မျိုးမှာပဲဖြစ်ဖြစ်ပုံမှန်သုံးနေတဲ့အချိန်ဘလို့အချိန်မျိုးမှာဖြစ်ဖြစ်အဲ့ဒီကင်မရာရှိလို့ရှိနေမှလုံးဝမသိတာဘူးဒီကောင်က ZTE ရဲ့ 4th generation under display camera ကိုသုံးနေတာပြောရရင်Samsung Galaxy Z Fold တို့ဘာလို့မှလဲ under display camera တွေပါတာပဲဒီကောင်ဒီမှာအရင်သိတာတယ် ZTE မှာမသိတာဘူးအဲ့လိုမသိတာတဲ့အတွက်ဘယ်တစ်ချက်တော့သွား coin တက်လဲဆိုပြမယ်ယော Oh my god selfie camera တော်တော်လေးစုပ်တယ်အခုဒီမှာကြည့်လိုက်ရင်သိတာမလားတော့မပြောတတ်ဘူးသိတာလောက်ပါတယ်ရုပ်ကလုံးဝ soft ဖြစ်နေတယ်ဘာ detail မှမပါဘူး noise တွေတပြုတ်ထနေတယ်ဓာတ်ပုံရိုက်ကြည့်လိုက်မယ်အဲ့ဒီဓာတ်ပုံကိုပြန်ကြည့်လိုက်တဲ့အချိန်မျိုးကြလို့ရှိရင်သူက processing တွေအများကြီးပြန်လုပ်ထားတယ် sharpening တွေပြန်လုပ်ထားတာတွေတွေ့ရတယ်နော်ဘလို့မှပုံကြီးကကြည့်လို့ကိုအဆင်မပြေဘူးနော်အဲ့ဒီတစ်ပေါက်ကြောင့် under display camera ခင်ဗျားတို့ဘယ်လောက်အရေးကြီးလဲဒီ selfie performance ကိုအဲ့လောက်အထိ short ချလိုက်ရတာခင်ဗျားတို့အနေနဲ့တန်လားအဲ့ဒါဒီတော့ပြန်မေးစီခြင်းတယ်ကျွန်တော်အနေနဲ့ဆိုတော့တန်တယ်ဘာလို့လဲဆိုကျွန်တော်က selfie လေးရိုက်တဲ့သူမဟုတ်ဘူးပုံကောင်းလိုချင်တယ်ဘာညာဆိုလို့ရှိရင်သူ့နောက်မှာပါတဲ့ main camera နဲ့ဒီလိုပဲလှည့်ရိုက်လိုက်မယ်မမြင်ရဘူးလားနောက်တစ်ပုံထည့်ရိုက်လိုက်မယ်ဗျာဒီလားကိစ္စမရှိဘူးအဲ့လောက်အထိကိစ္စမရှိဘူး gamer တော်တော်များများလဲကျွန်တော်လိုပဲဖြစ်လိမ့်မယ်ထင်တယ် okay နောက်တစ်ချက် gaming experience ကိုပို့ပြီးတော့ကောင်းသွားစေတဲ့တစ်ချက်ကသူ့မှာပါတဲ့ stereo speaker သူအောက်မှာ
ပေါက်တစ်ပေါက်ပါမယ်အပေါ်မှာအပေါက်တစ်ပေါက်ပါမယ်7လုံးကလိုမျိုးတော့သူက front facing မဟုတ်တော့ဘူးဘာလို့လဲဆိုသူ့ရဲ့ screen ကြီးကနေရာအပြည့်ကိုယူသွားတာဒီကောင်ရဲ့ screen to body ratio က 93% ကျော်ရှိတယ်ဆိုတော့အရှိမထားစရာနေရာဘယ်လို့မှမရှိဘူးအပေါ်နဲ့အောက်လိုက်မှာထားလိုက်ရတယ်ဒါပေမဲ့အတန် quality ရော bass performance ရော stereo separation ရောအကုန်လုံးကောင်းတယ်ဆိုတော့ display ကောင်းတယ်ဖုန်းကမပူဘူး speaker ကောင်းတယ် display ကကောင်းတဲ့အပြင် notch လည်းမပါဘူးဘာ cut out မှလည်းမပါဘူးဘာ punch hole မှလည်းမရှိဘူးအဲ့ကောင်လေးကတော်တော်လေးမိုက်တယ်ပြီးတော့ဒီအပေါ်က air trigger လေးတွေနဲ့ပေါင်းလိုက်တဲ့အခါမှာဆော့ရတဲ့ experience ကလုံးဝမိုက်အော်ပြီးတော့ gaming experience ကိုနောက်ထပ်ပိုကောင်းစေတဲ့တစ်ချက်ကသူ့မှာပါတဲ့ 6000 mAh battery ပုံမှန်တာမန်ဖုန်းတစ်လုံးက 9000 mAh လောက်ပဲပါတဲ့အချိန်မှာဒီကောင်က 6000 mAh အထိပါတယ်ဆိုတာကလည်း game ကိုတနာရီလောက်တော့ပို့ပြီးတော့ဆော့လို့ရသွားစေတယ်ပေါ့နော်အားပြန်သွင်းမယ်ဆိုလို့ရှိရင်ငါသူ့မှာ65 watt သူကတခြားဒီ Oppo တို့ Vivo တို့နော် OnePlus တို့လိုမျိုးသူတို့ရဲ့ proprietary technology မျိုးမဟုတ်ဘူး USB PD ဆိုတော့ခင်ဗျားရဲ့ဥမာထားပါတော့ခင်ဗျားမှာ MacBook ရှိတယ်ဆိုလို့ရှိရင်အဲ့ဒီ MacBook အသွင်းတဲ့ charger နဲ့ဒီကောင်ကိုသုံးမယ်ဆိုလို့ရှိရင်လည်းဒီကောင်ကို fast charging အပြည့်ရမယ်အဲ့ဒီဘက်ကလည်းတော်တော်လေးမိုက်တယ်ဆိုတော့ဒီကောင်ရဲ့ camera ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ camera က3လုံးပါတယ်သူ့ရဲ့ camera specification ကတော့အခုဒီမှာရေးပြထားတဲ့အတိုင်းပဲselfie camera ကတော့ west စုပ်ပြတ်နှုံချနေတယ်ဆိုပေမဲ့အနောက်က camera array လေးကတော့မဆိုးပါဘူးသုံးစားမယ်ဆိုလို့ရှိရင်သုံးစားလို့ရတဲ့အနေအထားမျိုးမှာရှိတယ်တရုတ်ဖုန်းတို့ရဲ့ထုံးစံအတိုင်းเนาะnight mode တို့ဘာလို့ရိုက်လိုက်မယ်ဆိုလို့ရှိရင်အရန်ကြီးကို over expose လုပ်ထားတဲ့ shot တွေကိုတွေ့ရမယ်အခုဒီမှာမြင်ရတဲ့အတိုင်းပဲပေါ့နော်ဒါပေမဲ့လည်းကိုက over expose ဖြစ်တာကိုမလိုချင်ဘူး natural ဖြစ်တာလေးကိုလိုချင်တယ်ဆိုလို့ရှိရင်လည်း slider လေးကိုအောက်လေးနည်းနည်းဆွဲပြီးတော့ရိုက်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးပို့ပြီးတော့ natural ဖြစ်တဲ့ပုံလေးတွေလည်းရိုက်လို့တော့ရတယ် flagship ဖုန်းတွေကိုမမှီမဲ့အချက်ကဒီတစ်ချက်ပဲ camera ကိုတို့ကတော်တော်လေးကိုဂယူးမဆိုင်ထားတာဟုတ်ကဲ့ဒါလို့ဆိုလို့ရှိရင်တော့ဒီ Redmagic 8 Pro ကဘယ်လိုနေရာမျိုးတွေမှာအားသာတယ်ဘယ်လိုမျိုးတွေမှာအားနည်းတယ်ခင်ဗျားတို့အတွက်ကြိုက်တယ်မကြိုက်ဘူးဒါစဉ်းစားလို့ရသွားလိမ့်မယ်လို့ထင်တယ်ဆိုတော့သူများနဲ့မတူတဲ့တခြားနဲ့မတူတဲ့ဖုန်းကိုတခြားနဲ့မတူတဲ့ review ပုံစံမျိုးလေးလုပ်ပေးထားတယ်ခင်ဗျားတို့ဒီ review ပုံစံမျိုးကိုဘယ်လိုထင်လဲပုံမှန် structure နဲ့သွားတာကိုသဘောကျလားဒီလိုမျိုးဒီဖုန်းမှာအရေးကြီးဆုံးအချက်တွေကိုအရင်ပြောပြီးတော့အားနည်းချက်တွေကိုနောက်မှပြောတာကိုသဘောကျလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့